Minka kamo tingwa sero atingya sidra vasaka. Thiro masyam mukabhato magam nikaya mabhagam. Minka kamo tila tamari jinyaha dika tongto jiramukho. Karu sahi chongya tongtanya nola di jive. Tingwa sero kunebe mangekwebe. เทียนเนี่ยจริงๆอัตถกรรมไปถ่าต้องอัตถิตาศีลราวาสก็จานาตะตุศีลนี่รู้เตหุไลเลชินที่ซวยยอมเยมะไลมะถ่าไหนอ๋อซวยในนี้สึกสัญญาจั่ววะเราไม่ไปถ่าต้องมองงี้กายามาเปก็มองก็แก่นี่อวยสิก็ภวยสิตีตองเนาะไม่ไปต้อง เทรากามปันติตะอนันตกายเวเจตุศีลเสียรอพระญาติติเมษิญมุกุณีกันติเส้นเปลี่ยนล้วยธรรมบอดุอจินโนหิมุกันนุโกปาตุมะเตมะจุยะอองไถโกสามะรอมุบาสิตริปาหาตุมุกุวันตะโบตะกามะเตมะซองยะอองเทิงจองก็เกรอมุเลยว่าตุงงางาหลูระกาจีญ่อมะซ้องหน่ายเดะเดบีลงเกรอศีลตมัยวินเสียรอศีลตุอะเมจีพะยาอาลังโยคีปองตุรกองนูคารวะเตยสิมาทาย ယနေ့သာသနာတော်နှစ်2569ခုနှစ်တပေါင်း5269ခုနှစ်ဒပေါင်းလပြည့်ကျော်ယနေ့14ရက်ခရစ်နှစ်2869ခုနှစ်အေဒီလ4ရက်ရန်ကုန်တိုင်းအင်းစိန်မြို့နယ်အောင်စံမြို့စင်ကိုရက်ွက် မဟုတ်ပါသနာတရားတဲ့နေ့လုံငန်းစဉ်ပြန်ပွားရေးဘုရားမှာ96ခုနှစ်တောရတအူကြောင်းနဲ့ပြန်နိုင်စင်ရင်ကျင်းပါတော့တရားတစ်ဆက်၄ချိန်မြောက်မဟုတ်ဥပဒနာခொနည်းတရားထုတ်ပူဇော်ပွဲကြီးမှာယဝိယာနီမှာကြွားရောက်ပြီးတရားဝင်တရားထုတ်တရားနာကြတဲ့တန်ဃာတော်ရှင်မြတ်များနေတကွာအားလုံးတော့ယောဂီတက္ကရာမှာပေါင့်သူတော်ကောင်းတို့ ဘဝတန္တရာကလည်းတွေ့ခဲ့ကြုံခဲ့ဆုံးခဲ့ကြရတဲ့မြောင်းပေါင်းဆွေရောမြောင်းများဖြစ်ကြသည့်အားတော်သောယနေ့ယခုအိန္ဒိယဌာနဣတိယဆင်ခဲ့ဘဝကြီးမှာပြန်လဲဆုံတွေ့တဲ့အချိန်ခါမှာဖြင့်အားလုံးသောဆွေရောမြို့တော်ပေါင်းတို့ကိုကျေးဇူးဆက်လို့တော်မြတ်တာစေတနာနဲ့ဒီဓမ္မသခင်ဆင်ရင်ဆောင်ရွက်လာခဲ့ကြတာယောဂိမြတ်ဒီကနေ့ဘုရားရှိကိုလဲ ညနေလေးရမြောက်ဤညနေသင်္นานတရားဘောကြီးပါပဲเนาะအေးဒီတော့ညနေသင်္นานတရားဘောကြီးတော့ဘုန်းကြီးတို့အဓိကတော့သင်္นานဟုတ်ယောဂိညာကိုကျေးဇူးပြုပြီးတော့ဟောပေးနေရတာဆရာတော်ဖျားကြီးအတန်တော်ကိုနာနိုင်မှုဆိုတာလည်းဘုန်းကြီးတို့ထပ်တလဲလဲယောဂိညာကိုကျေးဇူးပြုပါတယ်เนาะဆရာတော်ကြီးအတန်တော်တွေဆိုတာအချွာတွေကြတော့နှစ်ကာလကြာတဲ့ခါကြတော့အတန်ကြီးရောနေတာလို့ရှိကောင်းရှိမယ် ဒါတော့ဘုန်းကြီးတို့အမတန်အမောက်အခုဆက်ပစ္စည်းတွေတိုးတက်လာတဲ့ခါမှာအတန်ကြီးတော်တော်ကြီးကြီးလေးလေးကြားဘလောက်ပဲကြီးကြီးလေးလေးကြားရပြီမယ်ဆရာတော်ပြည့်အတန်တော်ကိုလိုက်ပြီးတော့ညံမိအောင်လိုက်နိုင်ဖို့ကလည်းအတော်လေးလိုက်ယူရတယ်အဲ့တော့အများအားဖြင့်တော့ဘုန်းကြီးတို့ယောဂီတွေဟာအဲ့ဒီအတန်တော်ကိုနာနိုင်ဖို့ဘုန်းကြီးတို့ကဂျားခံဟောပရိသတ်သမုပ္ပါဒ်ကိုသင်္นานကိုဘုန်းကြီးတို့ဂျားခံလ
့ချပေးရတာပေါ့နော်ဒါကြောင့်မလို့ခွန်ကြီးတို့ရာခံကျူရှင်လူရတယ်ဆိုတာကအမတန်လဲခွန်ကြီးတို့ဒီတရားဘက်ကခင့်မိတဲ့တရားဘက်ဖြစ်တာပေါ့နော်ခင့်တဲ့တကက်ကိုရေမောင်းတန်းတဲ့တရားဘက်ပဲဟုတ်လားယနေ့မြန်မာနဲ့တကွာကဘာမှာတရားဓမ္မတွေကျူရှင်မယူလို့မရဘူးနော်မူလာတန်းခရိယာစပြီးကျူရှင်ယူရတယ်မဟုတ်ဘူးလားဟိုတက္ကသိုလ်ဘာညာဆိုပြောမနေနဲ့ဟုတ်လားအဲ့တော့ခွန်ကြီးတို့လည်းပဲကိုတရားဆိုတဲ့ယောဂတွေလည်းကိုဘာလို့ရတာလဲကျူရှင်တက်ရလေရတာဒါမဲ့ဒီကျူရှင်ကတော့ free ကျူရှင်နော်စိတ်ချလက်ချတက်ဟုတ်လားဟောတော့ခွန်ကြီးတို့ဒီကျူရှင်မှမอยู่ရင်ဆရာတို့အတန်ကိုမနာနိုင်ဘူးလို့နော်အဲ့ဒါကြောင့်မလို့ဒီပရိစ္ဆာကုန်းပါဆက်ဝိုင်းတွေကိုကြားခံပြီးတော့ဟိုအတန်ကိုနာနိုင်အောင်ခွန်ကြီးတို့ကသူတို့ပေါင်းကူးပေးတဲ့သဘောဖြစ်ပါတယ်နော်အဲ့ရမို့ဘုန်းကြီးတို့ယောဂီတွေကြိုးကြိုးစားတာခရူးဆိုင်ပြီးတော့နာကြကြပါဒီပရိစ္ဆာသမုပ္ပါဒ်ကိုသိချာနာတော့မှဇဝန်းကြီးကိုသိသိချာချာမျက်စိနဲ့မှမြင်သိပြီဆိုတော့မှတက်ွက်မှာပါရှိပြီနှိွက်မှာပါရှိတဲ့သုံးွက်ပါရှိတဲ့လေးွက်ပါရှိတဲ့အလယ်ကောင်ပါရှိတဲ့စသဖြင့်ဓာတ်ရည်နှီးတိုင်းမြင်တွေ့ပြီဆိုတော့ဓာတ်ရည်ကမျက်စိထဲမှာသိထဲမှာစွန့်နေစွန့်လိုက်တော့မှဆရာတော်ကြီးဟောလိုက်တာနဲ့ဒီပိုင်းနဲ့ဥမာဝိညာဉ်အတ္တဝဏ္ဏခတ္တဝိညာဉ်အဖတ္တဝိညာဉ်အစရှိတယ်လို့ဒီနဗိသုတ်ပံကာလမှာဆိုဟာတန်းပြီးတော့နှိွက်ွက်ထဲတန်းမြင်တာပေါ့နော်ဟုတ်ဘက်ကလည်းတဏှာဥပါဒံနဲ့ဖြစ်နေပြီဆိုတော့ကဒကာဓမ္မတွေသုံးွက်တန်းမြင်တာပဲဗျ။အဲ့တော့သဝိုင်းကြီးကဒီလိုလေးပိုင်းပိုက်ပြီးတင်းနဲ့သုံးလေးထားတော့ဒီခါတည်းအဲ့ဒါကိုစိတ်ထဲမှာဉာဏ်နဲ့မှတန်းပြီးတော့ပေါ်တော့တာပေါ့နော်။အဲ့လိုပေါ်လိုက်တဲ့အတွေ့ယောဂီတို့ပွားများအထုတ်တဲ့ခါမှာပို့ပြီးတော့ဖြစ်အောင်လား။ဒါကြောင့်မလို့ဆရာတော်ပြည့်ကြီးကဒီအမတန်ခက်ခဲနေနေသိမ့်မှုတဲ့တရားတွေကိုလွယ်လွယ်ကူကူနားလည်အောင်သေသေးချာချာနီလန်းစည်းကမ်းညွှဲချပြီးတော့သင်ခဲ့တာပေါ့နော်။ဒါကြောင့်အတင်တက်တဲ့ဆရာနဲ့တွေ့ရင်မပိမ့်မပန်းမရပါတယ်တဲ့နော်အတင်တက်တဲ့ဆရာနဲ့တွေ့လို့ဘာဖြစ်လဲမပိမ့်မပန်းမရပါတယ်အတင်မတက်တဲ့ဆရာနဲ့တွေ့ရင်တော့ပင်မန်းလျက်နေမရနိုင်ဘူးပေါ့နော်အဲ့တော့အတင်မတက်တော့ပင်မန်းလျက်နေမရအတင်တက်တော့မပင်ပန်းမဲနေရတယ်အဲ့တော့ဘုန်းကြီးတို့တွေ့တဲ့ဓမ္မတွေဆရာကောင်းနဲ့တွေ့ပြီးတဲ့ကြောင့်လွယ်လွယ်ကူကူအမတန်နည်းနည်းခက်ခက်သိမ့်မွေ့သိနိုင်တဲ့တရားတွေကိုလွယ်လွယ်ကူကူသိကွက်ရတာဟာအတင်တက်တဲ့ဆရာနဲ့တွေ့လို့ဘာနဲ့တွေ့လို့လဲပရိယပฏิပတ်ပฏิဝေဒဆွေုံဆရာတော်ဘုရားကြီးဆိုတော့သေးသေးချာချာ18နှစ်သားလောက်ကအမတန်နဲ့ခေခဲတဲ့အဘိဓမ္မာဒီသနာတော်ကိုသေးသေးချာချာပို့ချလာခဲ့တဲ့ပုဂ္ဂိုလ်ဖြစ်တော့ဘုန်းကြီးတို့ပရိယအနေနဲ့လည်းတကယ့်ကိုအားကိုးလောက်တဲ့အတိုင်းတာပေါ့နော်ပฏิပတ်အနေနဲ့လည်းဒကာဓမ္မတွေတကယ်ပွားများအထောက်သွားလို့နောက်ဆုံးပฏิဝေဒဆိုက်သွားတဲ့ဆရာတော်ကိုဟုတ်လားနေပေါင်းတရားတထောင်တပတ်ပေါ်ခဲ့တဲ့ဆရာတော်ရဲ့တရားတော်တွေနဲ့ယနေ့ဘုန်းကြီးတို့တွေ့ဒကာဓမ္မတွေယောဂီတို့လာပြီးတော့တွေ့ကြုံဆုံးနာအားထုတ်ခွင့်ရတာဟာဘုံကံမထူတာလားဘုံကံထူတာလားနည်းနည်းထူတာလားအလွန်အလွန်ကိုထူတာလားအဲ့တော့ဘုန်းကြီးတို့ဝင်တာပါတို့သိအမတန်ဘုဒ္ဓကံလူပါရမီလူရှိလို့ဒီတရားတွေနာခွင့်သိခွင့်အားထုတ်ခွင့်ရတယ်နော်ဒီတရားကိုဟောတယ်နားတယ်အားထုတ်တယ်ဆိုတာကသူများတွေ့လားကိုယ်တွေ့လားအဲ့ဒီကုသိုလ်တွေဘုန်းကြီးတို့ဒကာဓမ္မတွေတန်ဖို့ဖြတ်လို့ရပါမလားအဲ့ဒီကုသိုလ်ကကိုရေးကိုယ်တာအစေကျန်တဲ့ကိစ္စတွေဘာတခုမှကိုရေးကိုယ်တာမပါဘူးဗျာနော်ဘယ်တော့ပဲစီပါဥစ္စာရာဘူးပုံတွေစိတ်တွေမိုးပြောင်းအောင်ဒကာဓမ္မတွေရှိနေအဲ့ဒါကိုနဲ့ပါဆိုင်လေသိရင်အကုန်ထားပြရမှာယူသွားလို့ရပါမလားဆိုပြီးအဲ့ဒါကိုပိုင်လို့လားမပိုင်လို့လားဟေးငါမပိုင်ငါမဆိုင်တဲ့အရာတွေပဲလို့နှလုံးသွင်းလိုက်ဟောကိုဘုန်းကြီးတရားဟောနေတဲ့ဓမ္မဒါနကုသိုလ်မရဘူးလားတရားနာနေတဲ့တရားဓမ္မတွေဓမ္မရဏကုသိုလ်မဖြစ်ဘူးလားနာကတရားနာပြီးဉာဏ်ကခန္ဓာလိုက်တော့ခန္ဓာအရှိဉာဏ်သိနေတော့မတွေ့ဘူးလားအဲ့လိုတွေ့လိုက်ရင်ဆရာကုသိုလ်လားဘာဝနာကုသိုလ်လားအဲ့ဒီဘာဝနာကုသိုလ်ကိုတန်ဖိုးဖြတ်လို့ရပါမလားတိုင်းတာလို့မရဘူးနော်အဲ့ဒီတိုင်းတာလို့မရလောင်ရရှိတဲ့ကုသိုလ်သည်မကောင်းကျိုးပေးမှလားကောင်းကျိုးပေးမှလားသူများပေးမှလားကိုယ်ပေးမှလားတို့ပြင်ဒီတရားဟောနေတာတရားနာနေတာတရားထုတ်နေတာသူများကိစ္စလားကိုယ်ကိစ္စလားတို့ပြင်ကိုယ်ကိစ္စကိုလောက်တာဘုန်းကြီးတို့ဒကာဓမ္မတွေအမတန်ဘုံတို့ကံတို့ပါရမီရှိလို့လောက်ခွင့်ရတယ်လို့နားလည်ပါအဲ့တော့တသက်လုံးကကိုယ်တော့မပါတဲ့ကိစ္စတွေကြတော့ဒကာဓမ္မတွေနေမနာညာမနာပေလူမျိုးပါဆောင်ရွက်ခဲ့တဲ့အချိန်ကြီးမရင်နိုင်ဘူးနော်ကိုရေးကိုတာကိစ္စနဲ့ကိုယ့်ကိုယ်ကိုကယ်ရမယ်အလို့လောက်တဲ့ခါကျဘုန်းကြီးတို့ဒကာဓမ္မတွေတိတ်ပြီးတော့ကြီးမများနဲ့လျှော့သေးမပေနဲ့ရှင်းပြီနော်အယိုးကြီးကြီးအရေခန့်ခန့်သေးသေးကြီးကြီးအားမထုတ်ရဘူးလားဒါကြောင့်မနေ့ကခွန်ကြီးမနေ့ကတော့ပြောခဲ့တယ်ကိုနေ့အသက်မငယ်ကိုရစ်ဆိုင်နိုင်ရပြီကိုကိုကိုရစ်ရစ်ဆက်ဆက်အားထုတ်ရမှာနော်ဘလို့အားထုတ်ရမှာလဲ
အဲ့ဒီသဘောကလေးအိမ်ပေါင်းယူသားတာမှာစုကြည့်ပါဦးကိုနေပဲအဲအဲ့တော့ကိုနေအသက်ကိုနေရမလို့သိခြင်းလဲသိကြည့်ခြင်းလဲကြည့်ဖြစ်ချင်တာတန်ဖြစ်ဒီတရားကငါအားထုတ်မယ်ဆိုတဲ့ဒဂါလေးဝရိယလေးတင်လိုက်မယ်ဆိုရင်ဒဂါဓမ္မတွေဘယ်လိုဒုက္ခတွေနဲ့ပဲကြုံလို့ဘယ်လိုအနောက်ရှိအခဲခဲတွေနဲ့တွေ့ပြီးအဲ့ဒါကြုံနေနိုင်တာဗျာနောက်မလို့ကတော့ခေါင်းလေးကြိုက်တော့အမလေးအင်ဂျင်ကြီးနဲ့ဖြစ်တော့တာပဲဟောကိုပြန်တဲ့လူတွေပြန်ကုန်နော်နာလေးစိတ်လိုက်တဲ့နဲ့ဟာအမေပြန်ဖုံးဆက်အောင်မှာအဖေပြန်ဖုံးဆက်မှာဖြစ်လာရောစိတ်ကနည်းနည်းမှမတင်နိုင်ဘူးလေသေးအဖေလိုက်ပါမလားအမေရောတော်တော်လေးလောကချော်တယ်နော်ဘာသူမှမလဲကိုတယောက်ထဲသွားရမှာဘယ်နှစ်ယောက်သွားရမလဲအဲ့ဒါဘုရားတယောက်ထဲသွားတောင်းလေ့ကျင့်ရတာဒါကြောင့်မလို့တယောက်ထဲနေတယောက်ထဲစားတယောက်ထဲသွားတဲ့အကျင့်ကိုကျင့်ညင်းနေအဲ့ဒါသူတော်ကောင်းတွေအကျင့်ပဲလို့ဆရာတော်ကြီးမဟုတ်ဘူးလားမဟာသတိပဋ္ဌာန်တော်မှာဒီတိုင်းလာတာကိုတယောက်ထဲနေတယောက်ထဲစားတယောက်ထဲသွားတယောက်ထဲကျင့်တဲ့အကျင့်ဒီတခြားအကျင့်လားသူတော်ကောင်းတွေအကျင့်လားအဲ့တော့အခုယောဂီတို့ကညိတ်တာလာတာကတယောက်ထဲရေညိတ်တာလာတာဗာနဲ့လေဘာဖြစ်လို့ဘုန်းကြီးတယောက်ထဲပြောရတာလဲလို့ဆိုရင်ဝိပဿနာအထုတာဒကာဓမ္မတွေနေ့တိုင်းလေးပြောတယ်နော်ဘသူပေါ်မှာလည်းတိုင်ပင်စရာမလို့ဘသူရှိမှလည်း900 600ဘယ်လောက်ဆောင်ရရစရာမလိုဘူးကို့မှာရှိနေတဲ့ခန္ဓာ၅ပါးကို့ရှိတဲ့ဉာဏ်နဲ့ဒီလိုလေးတဲ့ပြီးတဲ့အလုပ်ပဲမဟုတ်ဘူးလားဘုရားဘုရားဘသူနဲ့မှမပတ်တယ်ဘူးနော်အဖေနဲ့လည်းမပတ်တယ်အမေနဲ့လည်းမပတ်တယ်အသားသမီးဇနီးခင်မဘသူနဲ့မှမပတ်တယ်ဘူးနော်အပတ်တဲ့ဆုံးပြီးတခြားလားမိမိပဲလားမိမိဆိုတာလည်းနှစ်ယောက်ထားတယောက်လားအေးအဲ့ဒီလိုတယောက်ထဲအလုပ်ဆိုတာဒါကိုပြောတာစားတော့လည်းပဲဒီကားတော့နှစ်ယောက်တွဲစားလို့ရပါမလားမရဘူးအေးသူ့ပဇက်ကိုညင်ကိုကိုပဇက်ခွညင်ကိုဒါတော့ရချင်းရမယ်ပေါ့နော်နှစ်ယောက်တွဲစားချင်းဒါတော့တော့ရမယ်ဒါပြိုင်နဲ့ထမင်းတက်လို့နှစ်ယောက်တည်းညို့လို့ရပါမလားမရဘူးလောကတိချုံနေနဲ့ကိုပိုက်သူ့ပိုက်သူသူကသူ့ပဇက်နဲ့သူ့ပကကိုပဇက်နဲ့ကိုဒါပဲစားရမှာပဲအဲကြောင့်စားတော့အခုယောဂီတို့ရဲ့စာနိကကအရှုကံနဲ့အရှုဉာဏ်နဲ့တည့်စားရမယ်ဘယ်လိုစားရမှာလဲအဲ့အရှုကံနဲ့အရှုဉာဏ်ကသူ့သင်္ဍန်းလေးရောက်တဲ့ခါကျတော့အသေးစိတ်သင်မှာတကွရောပုံမှာဆိုလို့ဟုတ်လားအကျဉ်းချင်းတာဘုန်းကြီးပြောရတာနော်အဲ့လိုဆိုစားတော့လဲနှစ်ယောက်တွဲစားတာလားတယောက်ထဲလားတယောက်ထဲပါသွားတော့လဲနှစ်ယောက်တွဲလားတယောက်ထဲလားတယောက်ထဲပါအဲ့တော့ကြွားတယ်လမ်းတယ်ချတယ်ဆိုတော့ဘသူရှိရမလဲအဲ့ဒါကတော့ငှားပြရမလို့ဘူးနော်ကြွားတာလဲကိုယ်ရှိနေတဲ့တခြားမြင်တာလားရုပ်နဲ့မြင်တာလားနားနာလဲပါမြင်တာလဲခြေတော်ကိုလေးချလိုက်တာဒိဉဏ်ချင်းကိုအဲ့ဒီလိုမြင်အောင်ရောပြီးရှောက်ကြတာမှာနော်အဲ့လိုမြင်နေတဲ့ဉာဏ်ကြီးနာမရူပပရိစ္ဆေဒဉာဏ်လို့ခေါ်တယ်။ဘာဉာဏ်လဲ။အဲ့ဒါမြတ်စွာဘုရားကိုလိုမြတ်ကြီးကနာမည်မှဲ့လို့ခွန်ကြီးတို့ကဒီလိုသိရတာ။နာမည်ဟိုမှဲ့လို့တိတိမတိတိတိဒါဟာရှုနေတဲ့ဃာရမကြီးနာနဲ့ရုပ်ဆိုတာကဉာဏ်ထဲမှာမပါဘူးလား။သို့တော့ကိုကနှလုံးမသွင်းတတ်တဲ့ခါကျမသိတဲ့ခါကျနာမှန်းလည်းမသိ၊ယုံမှန်းလည်းမသိ။ဟောအခုတော့ခွန်ကြီးတို့ဃာရမဟောကြွတယ်ဆိုတာတခြားလားနာနဲ့ရုပ်လား။ဘာဖြစ်လို့နာရုပ်လို့မေးစရာရှိတယ်ကြွားကျင်တာကနာကြွားတယ်မူရာကလမ်းကျင်တာကနာလမ်းတယ်မူရာကခြားကျင်တာကနာခြားတယ်မူရာကဒီလိုဖြင့်ခြေတန်းကိုနားတဲ့ခါမှာသုံးပိုင်းပိုင်းကြွားလမ်းခြားတို့မကြွားတာလဲဘာလို့တွေ့ရဒါအသေးစိတ်ဘုန်းကြီးပြောနေတာတော့လမ်းလာလဲခြားလိုက်တာတို့ဖြင့်ခြေတော့တွေ့ရမလားနာရုပ်တွေ့ရမလားလမ်းလာတွေ့ရမလားနာရုပ်တွေ့ရမလားချလိုက်တာတွေ့ရမလားနာရုပ်တွေ့ရမလားအဲ့တော့ကြွားတဲ့လမ်းနဲ့ချတဲ့ကိုမြင်တာကတော့သဘာဝအမြင်ပေါ့ပရမတ်အမြင်မြင်နေကြတဲ့အခါကျတော့အဲ့ဒီသဘာဝခြေတော့ကိုမမြင်တော့ပဲနာရုပ်ကိုမြင်ရမယ်နော်နာရုပ်ကိုမြင်တဲ့အမြင်ကဖျားပွင့်တဲ့အမြင်နာရုပ်ကိုမြင်တဲ့အမြင်ကခြေတော့မြင်တဲ့အမြင်ကတော့ရိုးရိုးတရားဓမ္မတွေသာသနာ့ဘာအမြင်ဘာမြင်လဲခြေတော့နဲ့လမ်းကိုခြေတော့မြင်တာကတော့တရားဓမ္မကလေးလေးမြင်တာပဲလူကြီးလည်းအဲ့ဒီမြင်ဒီတခြားမြင်လားသာသနာ့ဘာမြင်လားယနေ့ယောဂီတို့မြင်တဲ့အမြင်ကသာသနာ့ဘာအမြင်နော်အဲ့ဒီလိုကြွလိုက်တယ်တခြားမြင်ရမလားနာယုတ်မြင်ရမလားဘာနဲ့မြင်မလဲမြင်တယ်လမ်းရည်လားဘာကိုမြင်ရမလဲခြားလိုက်တာဘာကိုမြင်မလဲအဲ့ဒီလိုအဲ့ဒီလိုနာယုတ်ကလေးတွေမြင်သွားတာဘသူ့မှာတရားဓမ္မတွေတိုင်မြင်ကြရမလို့ဘူးလေရှင်းရောရှင်းလားတို့မြင်ကိုယ်လမ်းအားနဲ့ကိုယ်လမ်းလျှောက်နေတာလေနှစ်ယောက်တွဲရမှလားတစ်ယောက်ထဲလားအဲ့တော့ပြီးသွားတော့လေတယောက်သေးစားတော့လေထိုင်တော့လေဘယ်ချိန်ကားပဲပြီးနှစ်ယောက်တွေ့ရမှလားတယောက်သေးလားအဲ့ဒီအကျင့်ဒီဘုရားအစချစ်တာအရိယသတော်ကောင်းကြီးတွေဒီတိုင်းကျင့်သွားလို့နိဗ္ဗာန်ကိုဝင်သွားတာလို့ဆုံးဖြတ်ချက်ချအ
အဲ့ယောဂီတို့လည်းပဲနိဗ္ဗာန်ကိုဝင်ရင်နှစ်ယောက်တွေ့ကျင်ရမလားတယောက်တည်းကျင်ရမလားအဲ့တော့တယောက်တည်းကျင်တော့သူများအာကုအမလားကိုယ့်ကိုယ်ကိုအာကုအမလားအဖေလည်းအာကုလို့မရဘူးအမေလည်းအာကုလို့မရဘူးဘယ်သူ့ကိုမှအာကုလို့မရဘူးနော်တကယ်အာကုရတာဒီဘယ်သူအာကုအမလဲကိုယ့်ကိုယ်ကိုအာကုရမယ်အဲ့လိုဆိုဖုန်းတို့ဒီကာဓမ္မတွေယခုတကယ်နင်လန်းကလာတရားထိုင်တော့ဟလာညောင်းတာဒီကျင်တာဒီကြိုက်တာဒီခဲတာဒီတခါတည်းမှကြောင်းဆန်နေအောင်မဖြစ်ဘူးလားအဲ့ဒီကိစ္စတွေရောဘသူအားကိုးလို့ရမလဲအဖေလာလို့အဖျောက်လို့ရမလားအမေလာလို့အဖျောက်လို့ရမလားဘသူမှလာဖျောက်လို့ဖခင်လည်းဖျောက်လို့မရဘူးတရားလည်းဖျောက်လို့မရဘူးဘိုးတော်မေတော်တွေလည်းဖျောက်လို့မရဘူးရပါမလားမရပါဘူးဆိုရင်ဒကာဓမ္မတို့ဘုန်းကြီးတို့ဘသူအားကိုးမလဲဘသူကိုမှအားကိုးလို့မရအဲ့ဒါကြောင့်မြတ်စွာဘုရားအတ္တ ayi အတ္တနောနာထောကိုယ့်ကိုအားကိုးတဲ့စိတ်ကိုငယ်လုံးလေးရစပြီးဝင်စားမှနော်ငယ်တော့နေ့ကအလေးကျင်းမွေးသွားရင်ဘုန်းကြီးတို့ကလည်းအဲ့ဒီစိတ်ကြီးကိုယ့်ကိုနိဗ္ဗာန်တန်အောင်ပို့မယ်စိတ်ဘယ်တောင်ပို့မှလဲသူများအာကိုတဲ့စိတ်ကြီးတခြားသွားမှလားအပယ်သွားမှလားစိတ်ကြောက်ရှာကောင်းနေဒါကြောင့်မလို့ဘုန်းကြီးတို့ကလည်းစိတ်ကိုတခါတည်းနင်းနင်းတင်းတင်းလေးလှုပ်ပြီးတော့ဒကာဓမ္မတွေအထုတ်ကြနော်အထုတ်တဲ့လူငယ်လေးတွေပါလာတော့ဘုန်းကြီးဝင်လဲဝင်တာတယ်တကယ်လည်းအထုတ်စေချင်တယ်ဟုတ်လားဘာကြောင့်လဲဆိုတော့ဒီပုဂ္ဂိုလ်တွေမှာပါရမီတွေအပြည့်အဝရှိနေတယ်မရှိဘူးလားပါဠိပြေဝါရှိလို့ငငယ်ရေရိတ်သာရောက်လာတာရိတ်သာဆိုတာဘုံကမရှိတဲ့ပုဂ္ဂိုလ်အနာတောင်းမကန့်နိုင်ဘူးတရားဓမ္မတွေကန့်နိုင်မှာမလားဓမ္မရောက်ပြောနေတာမဟုတ်ဘူးနော်အမနာဘုံသူကံသူပါဠိလူရှိတဲ့ပုဂ္ဂိုလ်တွေဖြစ်တဲ့အတွက်ဒီတရားအသိကိုသိပြီးတော့တနည်းနှလိမ့်လိုက်ရင်တရားဓမ္မတွေတရားလူတရားမြတ်တွေမရနိုင်ဘူးလားရနိုင်တယ်အဲ့တော့ရနိုင်မှုတဲ့ကဘာလို့ဘုန်းကြီးတို့ကြိုးစားဖို့လိုတယ်နော်အဲ့လိုကြိုးစားဖို့တဲ့ကညာခံပြီးနားလည်ဘုန်းကြီးတို့ပရိစ္ဆေဓမ္မပသင်္ဍဟောပြရတယ်ဘာဟုတ်ပြရတာလဲကဲဒီတော့ညနေပိုင်းဒီတပတ်တော့လှည့်ကြအောင်စုံမူလားနဲ့ဗျာကဲအားလုံးစောင်းဝိုင်းနေတစ်ချက်ထောက်ပြီးတော့ပူဇော်ကြအောင်မူလနဲ့ပြဆိုတာပြောသားမှာသစ္စာနှစ်ခုကနေကိုအလွားဆိုဒီမှာအင်္ဂါ32ပါးကသုံးပါးသဆိုဒီမှာသင်္ခါရနဲ့ဝိညာဉ်တစ္စဝေဒနာနဲ့ခန္ဓာတစ္စကာမဘဝနဲ့ဓာတိတ္တနေရမူလကအဝိဇ္ဇာဘယ်မူလလဲဆိုရင်အတိတ်မူလလို့ပြောရမယ်နော်အဝိဇ္ဇာဘယ်မူလခန္ဓာဘယ်မူလပစ္စုပန်မူလပြန်ပြီးမယ်နော်အဝိဇ္ဇာဘယ်မူလခန္ဓာဘယ်မူလမြတ်မလကဝသုံးဝါနေကိုပြောပါကိလေသာဝကာမဝဝိပါကဝကိလေသာဝဘယ်နှပါကာမဝဝိပါကဝကဲကိလေသာဝသုံးပါးကိုပြောပါအဝိဇ္ဇာကာမဝနှစ်ပါးကိုပြောပါဝိပါကဝရှင်းပါးကိုပြောပါญาติឧបปาติภาวะกรามรณะกาละ3อย่างโซดีมาโนเลจิตောอไตกาละခုဖြစ်เสียอุสุปังกาละน้อมพิณะกะอนาคกาละแก120ကိုပြောပါนัมเบอร์1อไตเจ้า105ပါနဘတ်တေတေကြောင့်ချင်းရ၅ပါးကနဘတ်နေပိဿုပန်ကျိုးချင်းရ၅ပါးကန
နံပါတ်တော့ပြစ်တော့ဘာကြောင့်ရှင်အားငါးပါးကနံပါတ်လေးအနာကကျိုးရှင်အားငါးပါးကဟာလေးဒီဣရှိသွဲကိုအလွယ်ကျက်မှသိစေအပ်သည်သံဃာမှလူကြောင့်ဒီကို့အတွက်ကိုစားတဲ့ပုဂ္ဂိုလ်နဲ့အများအတွက်ရှာပြီးချဲ့ရတဲ့ပုဂ္ဂိုလ်နဲ့ဘယ်သူကပင်ပန်းမလဲ။ဒါကြောင့်ဩသာသမီတွေနဲ့မိဘတွေနဲ့ရှင်းလိုက်မိဘတွေအလွန်ပင်ပန်းတာစိတ်ကလည်းပဲကိုသားသမီးဘဝထားရှိတဲ့မြေတားတွေစေနာတွေကလည်းတခါတည်းတမျိုးလောက်ကန်ဆောင်ရရတာလေမပေမချင်းကိုတက္ကရာမတွေလောက်ကန်ဆောင်ရရတာနော်။ဘာကြောင့်လဲသာသမီတွေမှာထားရှိရတဲ့မြေတားတရားတွေရှင်းပြီနော်။အဲ့ဒီတော့အမိဝမ်းနဲ့မှာတဲ့တက္ကရာမကိုထားရှိရတဲ့စေနာတွေမြေတားတွေချစ်ချင်းတရားတွေကအဲ့လိုဖြစ်ပြီးတော့လူပြစ်လာတော့လဲတက္ကရာမတွေပြစ်ထားတာလားစောက်ရှောက်တာလား။ဘုန်းကြီးတို့မြန်မာနိုင်ငံရှိတဲ့ဘုရားဘာသာတွေသေတဲ့ဒီစောက်ရှောက်တာ။ဘယ်ချိန်ကြီးစောက်ရှောက်တာ။အဲ့ကြောင့်မို့လို့လေဘုန်းကြီးတို့ဒီသဘောတရားလေးတွေသဘောပေါက်ပေါက်လာတဲ့ခါကျတော့အချို့ကလေးတွေသားတွေသမီးတွေမိဘတွေခမည်းကဆိုတော့ဟာနားရညံလေးမိုးကျုပ်ပြစ်သလိုဘုန်းကြီးတို့ခံစားရတယ်။တော့ကိုကိုရိုင်းကတော့ဘယ်တော့မှလည်းမပြောမိဘူးကောနော်။သူများအဲ့ဒီလိုပြောရင်လည်းဒကာဒမတွေအမတန်မနာဘူးလား။မိုးကျုပ်ပြစ်သလိုနော်အတန်ကဘာကြောင့်မိဘထားတဲ့စေနာမြေတာကသားမြေလုံးလည်းမသိဘူးလေ။ကိုမိဘနေရာရောက်ပါသေးတော့ကိုကျင်းသားတော့ဟောအာကအဲ့ချိန်ကကျတော့လွန်သွားရော။ဒါကြောင့်လို့ဘုန်းကြီးတို့ကလေးတွေတွေ့တဲ့ခါမှာဟဲ့မိဘနဲ့ပတ်တယ်လားလို့ဘတော့မှမင်းတို့ပမမမပြန်မပြောနဲ့ခွန်ကြီးတို့ကဒီလိုပဲဆုံးမပြေးတယ်ပေါ့နော်။ဘာကြောင့်လဲဆိုတော့မမမမပြန်မပြောလို့ဆိုဟိုမှာကိုလာစင်လာလွယ်ပြီးတော့ဒီအယွေကြည့်အောင်မွေးထားတဲ့မေတ္တာကရုဏာမုဒိတာတရားတွေတရားဓမ္မတွေတန်ဖို့ဖြတ်လို့ရပါမလား။အဲ့ဒီတော့တန်ဖို့ဖြတ်လို့မရတဲ့မိဘကိုအလိုမကျလို့ခမည်းကဘာလာဆိုတဲ့သကလုံးလေးသုံးလိုက်တာအမတန်အယုံမဆိုးဘူးလား။အဲ့ဒါကြောင့်ရဲ့ခွန်ကြီးတို့ဟောလာခုလူငယ်လေးတွေပါလာတာအဲ့ဒါတတိထာတာခွန်ကြီးပေးချာဂရုစိုက်ကြည့်တာကျေးဇူးပြုတာနော်။ဘာကြောင့်လဲအဲ့ဒီလိုစကလုံးလေးတလုံးပြောလိုက်တော့ဝစီကံဘာကံလဲဒီတော့မိဘဆိုတာဟာခွန်ကြီးတို့အသေးချာစာပေမှာလဲလာတယ်ယဟန္တာနဲ့တူတယ်တဲ့ဒါလေးစကားလေးဖြတ်ပြောလိုက်အောင်မနော်မိဘဒီဘာနဲ့တူတာလဲဇမားကြီးနဲ့လဲတူတယ်မှတ်တာမှတ်တာဘာနဲ့လဲတူတာလဲသာသမီမြတ်ယဟန္တာနဲ့လဲတူတယ်တဲ့ခွန်ကြီးတို့ကျေးဇူးတော်ရှင်အုပ်ဘုဇတော်ဘုရားကြီးဒီတိုင်းကြံပြူသွားတယ်ဆုံးပါသွားတယ်နော်မိဘဆိုတာဟာဟေးတဲ့သာသမီယဟန္တာကဲ့သို့သောယဟန္တာနဲ့တူရင်းနဲ့ဗြဟ္မာကြီးကဲ့သို့ဗြဟ္မာနဲ့တူရင်းနဲ့တို့ပြင်ဘုန်းတော်တရားဓမ္မတွေဥမာစုကြပါတို့အာသောကင်းစင်တဲ့ယဟန္တာကြီးတွေမရှိဘူးလားအဲ့လိုယဟန္တာကြီးတွေတရားဓမ္မကဟိုကနိရောဓသမာဘကထလို့ဉာဏ်သေးသေးချာချာမိမိကနေစင်စင်ကြဲကြဲပြည့်စင်တဲ့ဉာဏ်လှူလိုက်လို့ရှင်အဲ့လို9ရက်အတွင်းရွှေမုံငုံမိုးရွာတယ်မယုံမရှိနဲ့ဒါလက်တွေ့တော့นิโรธตมปัคก็ฉะได้ยหันอาศีญาติเจ้าก็ตั้วตันหลุไล่รู้สิ9เนี่ยจนไอ้นี่ชวนมุงมุยัวได้ฉันตาได้รู้ပြောတာรู้ฉันตาตาติชาจ่องฉันตาละฐานะจ่องฉันตาละฐานะဆိုတော့ชวนมุยหลุตันเปิกันน่ะบ่ပြောတာไอ้တော့ไอ้เฉิงกันมาอลุกันปกปู่เนี่ยแหละนิโรธตมปัคมาฉะได้เฉิงก็อมตะสินเจนี้ได้เฉิงเนาะหลุได้ปู่ก็เลยสินเจเจตราเตียชิเนี่ยหลุไล่ได้ด้วยအလူကလှူတဲ့ပစ္စည်းကလည်းစင်စင်ကြဲကြဲဆိုအဲ့ချိန်မှာတရားတော်ချက်ချင်းရှင်မုံမုံမမရဘူးလားဘုန်းကြီးတို့ဟလားကိုရမမြတ်စွာဘုရားကိုရောမြတ်ကြီးလက်ထက်ကမောင်ပုံနာတို့လိုတေသာပတ်ကရရားနေပြီးတော့တခါတည်းမှကိုရွှေထုံးနေဖြစ်တာတွေရှိတယ်နော်ဒါယုံနာမဟုတ်ဘူးနော်လက်တွေ့လို့ပါအဲ့ဒါကြောင့်မဘုန်းကြီးတို့အုပ်ဖို့ဆိုတော့ဘုရားကြီးကလေမိဘပြီးသားသမီးနဲ့ရှင်လိုက်ရင်ယဟန္တာကဲဆိုတရားတော်ကြီးကျေးဇူးများတယ်တဲ့ဒါကြောင့်မိဘကိုတက်တလုံးလုံကျွေးရမယ်ပြောတာရှင်းရောရှင်းလားအဲ့တော့မိဘကိုအမြဲတမ်းလိုချွတ်တဲ့ပုဂ္ဂိုလ်ဘယ်တော့မှဒီဘဝမှာလည်းညံ့နာမကြဘူး။သိရင်ဝိပဿနာဉာဏ်မရအောင်နဲ့ပြရတော့သိကြပေါ့မရောက်နိုင်ဘူးလား။ဘယ်ဘဝမှာအောက်တန်းသားမကြတဲ့ဘဝမျိုးအကျိုးပေးတယ်။ပိဿုပ္ပံမှာလည်းဘယ်တော့မှအဲ့ပုဂ္ဂိုလ်ညံ့နာမကြဘူးနော်။ကထားကတော့မိဘနဲ့ပတ်သက်လို့ဒါကြောင့်မလို့မိဘဒီသားသမီးတွေဘာနဲ့တူတာလဲ။ဒီတော့တပါးသောပုဂ္ဂိုလ်တွေတော့မဆိုင်ဘူးနော်။သားသမီးနဲ့ပတ်သက်တာ။သားသမီးနဲ့ပတ်သက်လိုက်မိဘဒီဘာနဲ့တူတာလဲ။တို့ပြီယဟန္တာကိုတရားဓမ္မတွေအဲမထီမဲ့ရင်ပြောရင်အဲကုသိုလ်လားအကုသိုလ်လားအန္တရာယ်ရှိတယ်အန္တရာယ်ရှိတယ်နော်တို့ပြီသားသမီးနဲ့မိဘတိခုနပြောတာဘာနဲ့တူလဲယဟန္တာနဲ့မတူဘူးလားယဟန္တာလို့ပြောတာမဟုတ်ယဟန္တာနှင်းတူတယ်လူတူးတယောက်ကယဟန္တာကြီးကိုတရားဓမ္မတွေကုသိုလ်မကိုကိုမစိတ်ကဲ့မဲ့ဆိုပြင်ပြစ်ဆုံးမအကျိုးမပေးဘူးလားအဲ့ကြောင့်သားသမီးနဲ့မိဘနဲ့ပတ်သက်လို့အဲ့ဒီလို
ဒီကံလူတန်းဆွန်ချက်လို့ခြေတော်လေးနဲ့ပြုလို့အကျိုးဆောင်လို့မိဘစေချမ်းအောင်လုံရင်အဲ့ဒီဘုပိစုတ်ပါမှာအထက်တန်းမရောက်နိုင်ဘူးလားဘုန်းကြီးပါးပြားလမ်းမဆုံးနဲ့လက်တွေ့ကျင်းဆုံးကြီးပါလို့တိုက်တွန်းပါတယ်နော်ရှင်းရှင်းလားအေးအဲ့ဒါကြောင့်မလို့ဘုန်းတို့ဒကာဓမ္မတွေဒါမိဘနဲ့ပတ်သက်တဲ့ခါကျအမြဲတမ်းဥစားပြရမယ်သဘောရှိတယ်ဒီတော့မိဘဒီသားသမီးတို့မအမြဲတမ်းမေတ္တာတရားတွေမ
ကျင့်သုံးရမှာလားကျင့်သုံးရမှာကျင့်သုံးရမှာပေါ့နော်အဲ့ဒီဘုဒ္ဓရာတွေချလို့ရမှာလားကျင့်သုံးရမှာကျင့်သုံးရမှာပေါ့နော်အေးအဲ့ဒီတော့ခုနကပြောတာမိဘနဲ့ပတ်သက်တာပေါ့နော်ခုနကကိုဖုန်ကြီးပြောနေတာကအဲ့ဒီပရိယတ်ဆောင်နေတဲ့ဆရာတော်တန်ခါးတွေဆိုတာကမိဘနဲ့တူတယ်ဘာနဲ့တူလဲတလောကလုံးမှာရှိတဲ့လူတွေနဲ့ဒီကြောင်မှာဒီအလုံးတက်တူဝါဒီတွေကဘုသူတေးလူမျိုးပါနဲ့ပရိယတ်ဒီက
ဘာသာကလည်းမရှိပါဘူးကဘာမှတိပိတိကမရှိဘူးမြန်မာနိုင်ငံမှာပဲတိပိတိကရှိတယ်အဲ့ဒီခြေရာဝါဒစစ်တေဗိဓိကတော့မူတေးသေးချာချာတရားဓမ္မတွေရှိတာကမြန်မာနိုင်ငံမှာပဲရှိတယ်ကျန်တဲ့နိုင်ငံမှာစာအုပ်ပဲရှိတယ်နော်အဲ့လိုဆိုရင်ယနေ့ဘုန်းကြီးတို့တရားဓမ္မတွေကမြန်မာနိုင်ငံမှာမွေ့မြန်မာနိုင်ငံမှာကြီးတယ်မြန်မာနိုင်ငံတိုင်းသားဖြစ်ရတာကဘုန်းကံနဲလူလားဘုန်းကံကြီးလို့ဆိုမှတွေ
ဘုန်းကြီးတို့ဒီကာရမတွေမြန်မာနိုင်ငံသားဖြစ်ရင်မိမိတို့မှာရရှိတဲ့အခွင့်အရေးကအဲ့ဒီပရိယသာသနာကိမှုပဲဘာသာသနာကိမှုလဲပရိယသာသနာကိမှုကိုဆရာတော်တန်ဃာတွေစုထားတဲ့တက်ကဘုန်းကြီးတို့ဒီကာရမတွေဘယ်နှမျိုးထုတ်တာအဲ့တော့ဟောဆရာတော်တန်ဃာတို့ကမိဘကဲ့သို့သမီးတို့တဲပေးတယ်ဟင်းတို့တဲပေးတယ်ဘုန်းကြီးတို့တို့ဒီကာရမတွေတစုံကြောင်းမှာကိုဝင်လဲကိုဝအောင်ခတ်စားတယ်အဓိပ္ပာယ်မရ
ကျောင်းလိုက်စမ်းပါခန္ဓာအာယတနဓာတ်သစ္စာပရိစ္ဆာသမုပ္ပါအရှုကံအရှုညာတဲ့ဘယ်နှမျိုးလဲအဲ့ဒီခုနှစ်မျိုးကိုဘုန်းတော်တရားတော်ကဒီစံကောင်းရသလောက်ကိုသင်သွားမှာပေါ့နော်အဲ့လိုသင်လိုက်လို့ရှိရင်တရားသာသနာကိနေလားပရိယသာသနာကိနေလားဘုတော်နဲ့ခုနှစ်မျိုးဒီစဝိုင်းထဲမှာရှိတာလားကိုယ်မှာရှိတာလားကိုယ်မှာရှိတာကိုဒီတိုင်းကြည့်လို့ရပါမလား ဒီတိုင်းကြည့်တဲ့အလုပ်ကတရားထုတ်တဲ့အလုပ်လို့ပြောတာဒီတိုင်းကြည့်တာပါဘာလို့ခေါ်လဲတရားအဲ့တော့ဒီကုဏပြည့်တဲ့ခုနှစ်မျိုးကိုမြင်ဖို့ဘုန်းတော်တရားတော်မတွေရရင်လဲကြည်ရမယ်၊သွားရင်လဲကြည်ရမယ်၊ထိုင်ရင်လဲကြည်ရမယ်၊လျောင်းရင်လဲကြည်ရမယ်၊အိမ်ရင်လဲကြည်ရမယ်၊စားရင်လဲကြည်ရမယ်ပေါ့နော်အမှုရလဲအမှုရလဲမကြည်ရဘူးလားအဲ့လိုကြည့်တယ်ဆိုတာတရားလုပ်တာလားတရားရှုတယ်ခေါ်
ตะยามะชุเห็นทีนี้ตะตะลงตะตันเตียนลงอ่ะเตียามะชุได้ปุคคุริก็บาอมีเนี่ยนี่ล่ะบาอาจารย์เนี่ยนี่ล่ะเลยบาอลุเนี่ยนี่ล่ะเลยบาเตียราริอีเวสรุปไอ้ปุคคุโหรอเตยรอตะชาจอกมาล่ะอเปยจอกมาล่ะเอ้อน่ะจอกลงบะลောက်ไปอโชติยะอองตะการะมาดิเต็ดนี่เนี่ยเนี่ยตะเทจี้ผิดนี่น้องนี่คุ้ยจี้อ่ะรอเตยจาเด้โหบะลောက်มะเลยเนาะเสียไปก็ว่าดิตะราเยเนี่ยตะเทจี้ผิดนี่น้องนี่ เอ้อน่ะตะชาจองล่ะคุณน่ะอำมันมันเนี่ยล่ะเอ้อเจนี่บุญนี่เนี่ยตัวอาลงเนาะธรรมะมาสวดตรงนี้တော့อ้องโหลแล้วเว้ยดีเกะอำมันเตียวอมนี่เอ้อไอ้ด่าโดดด้วยเปล่าไปโหลซ้องแจ๊ะช้ายะนี่ตะเทจีน้องนี่ผิดตัวไหนเด้ไม่ผิดอ๋อตะชาอากั่วมาอำมันเมียเอาลงมาล่ะโหพี่อำมันกูเมียน่ะดิตะชาละวิสัญญาล่ะไอ้นี่วิสัญญาเนี่ยพุ่นโตตะการะมานี่กุขขันธ์น่ะดิเล่ไล่ขันธ์น่ะเนี่ยมาขนญูก็โหลตะชาบ้ามาไม่ชินบ่เ
ပရိယသာသနာမြေအောင်အားထုတ်တာကပရိယသာသနာအားထုတ်တဲ့ခါကျဆံရဆံရတွေကိုရှောင်းရဆောင်းရတွေမလာဘူးလားလာပါဘူးအဲ့တော့ဆံရဆောင်းရတွေကိုရှောင်းရှောင်းရတွေကိုရှောင်းပယ်တင်တာတွေပယ်လိုက်ပြီဆိုလို့ရှိရင်ကိလေသာတွေပယ်သွားတော့ကိလေသာတွေမချုပ်ဘူးလားချုပ်ကအဆုံးမှာတခြားပေါ်လာလားနိဗ္ဗာန်ပေါ်လာလားအဲ့နိဗ္ဗာန်ကိုချက်နေပရိဝိဒသာသနာမဆိုင်ဘူးလား အဲ့ဒီလိုဆိုင်နေဖို့ပဲဘုန်းတော်တရားဓမ္မအခြေခံပရိယသာသနာမဟုတ်ဘူးပရိသတ်ဓမ္မဘုရားကိုသင်တဲ့အခါမှာဘုန်းတော်တရားဓမ္မအားလုံးဒီထဲမှာအကျုံးဝင်မို့လားမဝင်ပါဘူးဒီတော့ပရိသတ်ဓမ္မကိုသင်အကျုံးဝင်နေဆိုတာကဥပမာဆိုကြပါစို့တဲ့ဒီတော့ဆင်းနေကြီးတဲ့ဒိဋ္ဌိဆံဆိုတာမရှိပါဘူးဆင်းနေကြီးတဲ့ဒိဋ္ဌိဆံရှိရလားရှိပါဘူးကတ်တော့မပြောနဲ့ပေါ့ဗျာမရှိဘူးတန်ပြောဟုတ
เช่นเนี่ยจีเดปริศนาไม่ใช่หูอะไรที่เป็นปริศนาเนี่ยเราเป็นอะไรล่ะเช่นเชียร์เนี่ยมวยมูล่ะเออเจ้าปริศนาต้องบอกสุดาจะเช่นเนี่ยดูแต่ละเช่นเชียร์เนี่ยอุ้มมาบีร่าล่ะเออปริศนาต้องบอกกูเป็นอะไรแต่เนี่ยเป็นเนี่ยเจ้าเนี่ยขนาดนี้ไอ้นั่นดีได้ดีปริศนาเนี่ยแต่มาขนาดว่าเชื่อต้องอักงูดีเจ้าจงเวนวาดเดือดเท้าเดียวเจน่าเช่นเชียร์เนี่ยมาจงเวนเดือดเนาะอ๋อที่ปริศนาต้องบอกสวรรค์อยู่ตรงไหนชีวิตเนี่ย
ก็ดูที่มูลานะจ้าสุดาที่ก็ทราบอยู่คนนี้รู้เชี่ยงการตัวบุรุษเนาะวิชาสุดาที่ชาลาที่ชาลีบามติดาละแต่นาสุดาก็จะการมาที่เชี่ยงโลนั่งมาเลยบ่เนาะแต่นาสุดาบาบาลีตัวเป็นเอริวิชาสุดาที่ฮัตติที่ชามาชีดาละกูมาชีดาละวิชาสุดาที่เดียดีอาละมติเดียดีอาละที่ชามาที่ดาละที่ชาลีบามติดาละ ตัวเป็นติสซาลีบากับบาลีเลลุสโรตมุริยาติสซาทุกขะติสซาเนาะเมกาติสซานิโรธาติสซานอารมณ์ติสซาเป็นบาชีอะกูคลีรีดูงารีเนเนกุสัยมาเนาะกุติสซาเป็นบาชีติสซาลีบากับสวายเนมาจีรากะที่มันนับบาสวายเนมาบาบารากะนับบาสวายเนมาบาเรนับบากุดีโอบาสวายเนมาบาเรติสซากะเมกาติสซานิโรธา เอ้าแม่กาติสานิโรธกาติสสากะอลุ่งลุ่งมาย่าลาเมติสสาชุมาเตียชุมาติสสานะบาบอลาเมเนาะเตียมชุเตปุกุมาติสสาเป็นบาชีนี่แหละบาติสสาเนี่ยบาติสสาเตียชุเตปุกุจระนอกจากติสสาเนี่ยมาลาฮูลาบาติสสาเนี่ยบาติสสาเลยแม่กาติสสาดูว่าติสสาโดยเอริเตียมชุเตปุกุมาชีนี่แหละสมุทัยติสสาโลกาติสสาสระกะเอ็ดะติชาติสสาละตันตระเลเรติสสา มันก็เลยโยกย้ายตั้งแต่เรื่องนี้สุดท้ายยาราเลยปริตานีนี้โอเจนาเจตีเจเอร่าอุบาขอนั่นเองเอ็ดลูกปริตานีนี่เลยอุไลนั่นเลยตีไลเนี่ยเลนีดาฮะเบ็ดติสันนับบาจ่อโอ้โหบีเอลุสิที่ติสันนับบาเนี่ยเซลีเนี่ยนี่เป็นคนที่การมาตั้งแต่ยามอาทิตย์นู้นเนี่ยมาตียาบุลาโอ้โหนู้นเนี่ยมัวยาบุลาอันนาจูเนี่ยมันนายาบุลา ไอ้ที่เราอุราณาราตีราดีเนี่ยลุ้นเชียงที่สมุทรอาทิตย์สาดุกอาทิตย์สาวคนนู้นจะการมาดีตั้งในตัวเปรี้ยวเยี่ยมจีบุลาตรงนี้เปรี้ยวไม่ติดสาดีที่ชาติสาลาสมุทรอาทิตย์สาลาความยาวไม่ติดสาดีที่ชาติสาลาดุกอาทิตย์สาลาตรงนี้ดุกอาทิตย์สาวตีบุกอะไรเป็นนี่เนี่ยตีอย่างเดียวความยาวเยี่ยมอย่างนี้ดุกอาทิตย์สาวเป็นนี่เนี่ยตีสมุทรอาทิตย์สาวเป็นนี่เนี่ยตีสมุทรอาทิตย์สาว พอเราเดียร์ที่อาจารย์เนี่ยข้าจะเรามีการที่จะกวาดอะไรที่มีการที่จะเจอเราหนีรอดที่จะเจอเราเนี่ยมาอยู่ด้านเนี่ยที่ที่สาเนี่ยบอกที่บุ้งปีนี้มันดูบุ้งที่สาก็เป็นเนี่ยบ้าชีที่บ้านเนี่ยเดี๋ยวว่าโยกิโลที่บุ้งปีนี้จริงจุ้ยละที่สาก็เป็นเนี่ยบ้าชีที่บ้านเนี่ยเดี๋ยวว่าโยกิโลที่บุ้งปีนี้จริงจุ้ยละที่สาก็เป็นเนี่ยบ้าชีที่บ้านเนี่ยเดี๋ยวว่าโยกิโลที่บุ้งปีนี้จริงจุ้ยละที่สาก็เป็นเนี่ยบ้าชีที่บ้านเนี
ဒီကြာလာအနေစာတွေလားမြင်ပါဘူးဗျာဒီတော့အနေစာပြည့်ပြည့်ဒုက္ခပြည့်အနတ္တပြည့်ပြည့်သစ္စာနဲ့ဘယ်လိုဗာသစ္စာတွေလဲဩဒုက္ခပြည့်ဒုက္ခသစ္စာကဒီတိုင်းနေလို့မြင်မှာမလားမြင်ပါဘူးဗျာဘာဖြစ်လို့မြင်တာလဲပွားများလို့ဘာဖြစ်လို့မြင်တာလဲပွားရုံနဲ့ပွားတော့လေဒုက္ခသစ္စာကိုချက်ပြီးတော့ဒီတိုင်းနေမမြင်နိုင်ဘူးပိုင်းခြားပြီးတော့ချက်မြင်ရမယ်တဲ့ ဘယ်လိုမြင်ရမလဲဒုက္ခသစ္စာကိုပွားများပြီးတော့လည်းပဲမြင်ရမယ်ပိုင်းခြားပြီးတော့လည်းမြင်ရပါဘူးသူပွားများလို့မြင်တဲ့စကားကိုရုပ်လိုလွှဲတယ်နော်ထိုင်နေလည်းပွားရိုင်းနေလည်းပွားစိုင်းနေလည်းပွားဝင်းနေလည်းပွားအင်းနေလည်းပွားအဲ့ဒါပွားတာပေါ့နော်သို့တော့ပွားတဲ့ခါကျတော့မမြင်ဘူးလားမြင်ပါဘူးဗျာဘယ်လိုမြင်ရမလဲပိုင်းခြားမြင်ရမယ်ဘယ်လိုမြင်မလဲဘာတို့ပိုင်းခြားမြင်တာကိုပြောမလို့ပိုင်းခ
ญาณ ళి เนี่ยจี้ไล่ดิปูเด้อะกုံลงตะหนีเด้ပြောดิไม่ပြောกูล่ะပြောมาบ่ตะเกณฑ์ปูนี่ล่ะอยู่เว้ยบุญเนี่ยต้องไม่ยอมมาบุญเนี่ยต้องไม่ยอมกูก็บะลุเสร็จไปจะไม่ยอมกูปูราบุญบุญไม่ยอมกูแกจะซ้ํามาตะบะลุก็จะเว้ยจะรู้ยาบ่ล่ะไม่อยากกูหนอปูล่ะไม่ปูล่ะกูก็ไม่บ่งได้ซิ้งจีบาล่ะပြောบ่
ดาบแม่ตะเดียดาสิดาโหทีนี้ญาติเนี่ยเปล่าเลยยาบล่ะยาเนี่ยตาเนี่ยเตียได้กิษาโหเนาะรู้เพียงกูเตียแทนเนี่ยคาจอยาตูตูตะกูไม่ปูล่ะใช่ครับถ้าอย่างดีฉินเตียแทนน่ะพุ่นตลอดๆหัวจักเลยเอาตัวเผองสันนี่รอปูไปแล้วเตียเห็นน่ะบ่เนี่ยเนาะอ๋อดาบิแม่ที่มามูยวาไปนี่แหละไม่ซู้บ่าวอองซ้ํามาတော့กั่วบีมูยวาเลยเนาะยกไปด้วยบงกันแม่ที่มาจิตะบีลงมูไม่อยากกูอองซ้ํามามูยวาเลยแหละ ဟုတ်လားမကြီးကြောင်းကြောင်းမောင်းတော့မကြီးမိုးရည်နော်မဆိုးတော့တော်တော်လေးတော့အေးသွားလာပဲဟုတ်လားအဲ့ဒါဆိုလို့ရင်ကအဲ့ဒီကူတာကိုအမလေးကူတယ်ဆိုပြီးဒီလိုမလုပ်ရဘူးကူတာကိုညံလေးနဲ့မလုပ်ရမလဲကြည့်တကလုံးတကလုံးကူတဲ့နေရာကိုကြည့်ကူတဲ့နေရာကြည့်တော့အရှင်ပြတကလုံးကူနေတာဘယ်နေရာကြည့်မလဲလာအောင်မလဲဟုတ်အဲ့ဒါကြောင့်ဘယ်ရသပြောမှာတော့မသိဘူးဘယ်နေရာပဲကြည့်ကြည့်ကြည့်နေတဲ့နေရာ
看见了，乌拉里我们看到你啊乌拉，后面哎了乌拉看到你了，后边后面白露白下了，我朋友表姐来了，乌拉我对了，乌的乌的乌的说了，这估计没拉乌拉，乌的路对来他的，俺都有家没嘛对他来年来对他了，哎的年嘛没跟别人办嘞。Tama di di tama tengah bah tama oya mah tama teri tama tamari macam mana bah? Eh alu je thano ke sudah mah? Tama di di tama tengah bah tama oya mah tama teri tama tamari macam mana bah? Ulale boleh cek ni lah ini macam mana bah? Ini cek lagi no? Yang beliau mah ulale boleh cek ni lah ini. Budelu tiga kali di bawah ini macam mana bah?Bukan ini mungkin agak, cakap tidak lah, pura pun tidak lah. Pura di cakala, yukhanala. Oh, pura sura kan nama-nama ada kerja yukhanal juga. Ini yukhanal tu, pura yukhanal bukan mungkin benda mana tu. Jadi pura tu, pura tu, tidak itu pura di ni lah, panji di ni lah. Jadi yogi tu, doa tu cakap, sudah kami, aduh, panji, jilu, tiba tu dah ni ni lah.Ero pura sura tiada, hoki. Era pura sura tiada. Padiale, yudia. Padiale, eri yudia bukan ni nala, ni ane ni nala. Tapi eri pun ini yudia ni mana ngang apa ya? Era payah buat mino. Ngam apa usah tuh apa ya? Tapi pun ini ada ngalemu, tulemu, yaujam ni mampu kita doa mahu, cahdi ala yudia la.Eri yudia gua cira kan, ngaji tuji jauh-jauh ni mampu kita roga cira lah, nyang awal ni cira lah, nyang awal ni malah ngadu payah lah, puna pura sura kanar ni malah ngadu payah lah, tuh puna hubat na sura ni malah ngadu maparo payah lah, era adio ni maparano, sabon ni alu ni mampu sejuta no, siapa lah, adio ni lo ngadu payah lo dekane malah adio lu jawab lah, ngadu payah lah maparo lah.Mabawu surau ni ni tu la, ni dia malu. Mana ni ni rumah maya be. Eh, orang ngam mabawu surau. Abiyon ini mesti bula. Abiyon ini dia orang curah tu lah. Oh, abiyon ini dia dah kah perihya. Abiyon ini dia dah kah. Curah buahnya aduh ni dah kah. Periba, eh, periya ni periba. Curah periya periya ni periba ni mesti ya bula. Eh, tu tu lagi. Soalnya tu orang di kamar ni ngam mabara aku. Abuan ini dia dah boh.Apuan itu pelajar aku, ni pelajar aku. Elu apuan itu ni hor, nampak tu ni angan ni alur rumah pelajar gula. Elu ngaku pelajar ni ni di sini di sana ni bambora we, bambora le. Okay, ni bagi awela anila, ni le ye, letrung jali ye. Siapa kau ni tu letrung jali, no? Tengah tu siapa ni tu ni bagi awela anila. Atau mata tu siapa tu ni bagi dekat mana aweli je tu ame.Senarai kamu yang aku bawa, elu menerima kamu ni naya, guna doa kita kamu belum niam le, bincang ni, pada mau doa ro, kuamiam ni, tu dia, bincang ni, elu bincang ni, dekat rumah dia, pergi cari sana ni lah, doa kita ni lah, tapi elu doa kita kamu ni lah itu, ke, bincang ni lo ni lah itu, kuamiam ni lah itu, elu doa kita kamu dekat rumah dia, ni mi sura ga, elu ada cara mereka bincang.Anak apa doa aku mereka ni leh ni leh ni doa di mana alur temu dia macam cobula, acau temu dia acau di mana doa lawu mula, acau cobulu baca, acau si ni baca, di mana doa aku ni leh ni naga bah bah batisah,
Mereka tu sahaja dengan mulai kuat karma ni, luji nari, kemen nari, tuai darah ni, nyanyi nari, lari la. Eri malara itu sah buat apa ni? Kemudian tu sah cuka, kemudian tu sah babi le. Babi lo cuka tu, kemen tuai darah ni masih butuh tenaga cuka bo. Soalan apa masih do? Eh do dekarma, meluji nahu mayar aku suruh dicari cuka la, kacau cuka la. Tenaga ubah dan kali dicari dia la, jauh dia la. Babi sah. Ajaran guru dia desa cium, ajaran bahasa cium. Lepas ni lorong, oh, ni mana desa bahasa bahasa jalan. Eh, desa ni bahagian mati raga, mati dia tu ekhemen tu ada loji ni raga. Eh, raga bahasa bahasa kau ni. Eh, raga bahalu kau ni, mula nebia, we mula nebia di bahasa bahasa le. Eh, raga mula nebia, awak jangan ni tengok, bah mula le, ho. Lupjebo mula la, nabjebo mula la, no? Tadi warisjebo mula la, tu tipu melulu la. Eh, orang negara mana dia kata? Payah kau lihat je, hoja muka nama naya yang punya orang negara berjauh mah, dia aku melulu naibu. Eh, orang bahama jauh jauh mula luri nabi jauh mula pokok di barat kau mampu jauh nero. Duka jebo mula la, malai, mula nabi azra, bahjebo mula nabi ale. Jadi luci le, bale, doka, napsi le, jamapsi le, gaya dari nanti dah tu berikan pelik mau yang le, ukhana ya demi bahasa, adi doka bahasa di bahjau ya, wajah tenar di tiada mula nabiala, mula nabiati tiada mula nabiala, doka ajau mula nabiala, oh doka ajau mula nabiala belu di dua ribu no. Tapi, air longga, punya tetelung tetan yang lebih ala. Mesti dah ubah kole. Eh, air aku cikgu cik mau buat serok jaya. Wajahnya ya, aku suruh nyalure, palurale. Tapi, ni bangun kene doa malah nyene doa ya malah. Ni bangun zane doa malah nyene doa ya malah. Oh, jiru, tunggu ada pemandu, tunggu langsir. Lambat langsir ya. Jalang atemu, jalang atemu, nyalang atemu. Jodoh apa? Lambat dan lancip. Tapi, ku neba ku pun itu bodoh pada hari, bodoh pada aku nombor jauh barok. Neba tu ramu, lojeng dia ni tuan ni dah di, lantong lantai tuan ni dah. Bela ni tuan ni dah le? Dana dia di ni lebih dari neba mau doa bula. Tambah hari aduk dari neba mau doa bula. Wibat nari, mereka ni aduh, ni bang mau doa gula. Alungkan orang dekat ni mari, jauh ni dah juga, boh no. Tuh, dana dia tu dekat mana ni, tuar dekat ni bang kau, wih dek jauh me, ni dek jauh lah, wih dek jauh lah. Dana ni bang mau jauh mau jauh ni dek, dia ni bang mau jauh mau jauh ni dek. Tuh, dana dia ni bang jauh mau suruh dia, ni dek jauh lah, wih dek jauh lah. Kalau macam dana dia di cahala, kena lah. Oh, jadi nama tadi di cahala siapa lah? Wibat nadi di cahala niapa lah? Kau ni tu lampa ni tu esok. Balan ni le, kalan ye, kalan ye, niapa ye? Eh ni lampa ni aku punya show macam ni, cahaya malam, ni bangun ni mau buat malam. Ni bangun ni mau buat lampa ni nane show. Nampak ni ka? Nampak ni ka? Nampak tu ka? Niapa? Kanan, zanan, nyalan. Eri lana tuan ye, lojin ni lembam yau ni mula. Tuhdo, aku cuma lantung bersih deh, no. Lantung tu apa? Kanan ni jarak dekat mana ni wujud deh. Zanan ni jarak lewe ni ni wujud deh. Ani kata belan ni. Oh, tiro kaki ni umat jarak bosen mana bo? Kanan ni mewu mewu tuhdo wujud aja. Zanan ni mewu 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 wujud aja. Panan ni macam. Nyalang kalau anda tu gaya melayu naik mula, elok punya dekat rumah di, tetan ni kalau dikemah tu ni, elok tetan ni tu ni, langsir itu awan ni, jauh mana jauh mampu, langsir kau mah ini tu duka jauh ni dekat rumah jauh mampu mula, melayu pun melayu no, elok soin, tetan ni kalau tu ni, cini gaya sudah lepas tu aku ni ada terlalu melayu no, aku lu dia jauh aku terlalu aku lagi ya melu macam ni. Mana sih ni makan sih dia asal ni mahu mula, mula pun oh, acang jong ni dekat rumah, amat tangguh pun juga, jadi zaman ni gama, amat tangguh asal dia asing di beli ni,
ကိုယ်တည်းပုဂ္ဂိုလ်ရောနားတည်းပုဂ္ဂိုလ်ရောဘယ်ပေါင်းဆုံးကတရားဓမ္မတွေဝိုင်းလောင်းတိုင်းပြည်ဘာညပိတ္တဝအကုန်အေးကျန်နေလို့တန်းနေဒီလိုလိုလုပ်ခင်ရတာကုဖုန်းတို့တရားဓမ္မတွေကိုသွားကြည့်ခင်ဗျားတို့ဣဒ္ဓသွားကြည့်ကြကုလို့တရားဝဲလုံးလို့ရပါမလားမရပါဘူးမရှိဘူးเนาะ အဲ့လိုတူဘုန်းကြီးတို့တရားတော်မှာအေးစေးတဲ့ဘာမှမပူအောင်မပင်းအောင်မတောင်းမတမကြောက်မကြမ်းနဲ့ဒီမှာကြီးအားထုတ်နေရတာနော်ဘုန်းကြီးတို့ရုပ်ကြီးအမတန်ဘုန်းကံကြီးပါပါတယ်ဘုန်းကြီးတို့အရာစကားရှိတယ်မို့လားအိုးအေးကြလေမှာပြောနေလက်ဆေးပြီးစားရုံပဲဆိုတာကိုလက်တောင်းမရှိရဘူးညီမလေးလက်တောင်းဆေးပြံမလို့ဘူးနော်ဒီမှာဇွန်နဲ့ခင်းနေဆိုတော့နော်ဒါပေမဲ့အသာထွက်တာတော့ဆိုးတယ်ဇွန်ခင်းချမပေးရင်
no. Ada cini cini bono. Ada cini dolar semua orang mabuk siapa sih ni? Ada cini orang ni wah dom wah busur ada nak kudi romaja dulu. Wah no sama dia tu ni mana? Siapa no? Ada solo jenaka. Elu isi ni ni puni dolar cara mana? Atau pun soalnya. No, ajau jauh soalnya. Cuma ini bani ni ajau jauh ni jauh lewa mana? Ajar puni puni iya dong puni dolar cara mana? Jilu apa yang ada saya na? Siapa no? Elu punya yang orang suruh bumi tu dekat mana? Kanan ni, kanan ni, mana udah biar? Nyalah udah biar. Elu ni, nyalah gua jawab suruh. Nampak gua ni, di channel dua malah, nyalah dua yang malah. Tapi di channel lah, wajah nyalah. Ini kita dah lupa tanya lor, negara banyak ni negara. Elu wajah kan? Wajah tu gua nyalah dia no. Wajah kan? Wajah tu gua. Elu tu, elu nyalah jawab tu pun tu nyalah ngapa juga. Yang mana balik? Yogi hobi akan nenek di kandang punya hobi tadi, no? Yogi tanya tu, yang apa yang lekamau kado? Ngadu lo wajah sih dulu somnya cecak. Apa sih ni? Eh, wajah sih di sini lo kumar dekat malik taybuan kongchara clear lo luar malu ni. Subah mengkaji lo malik taybuan kongchara ni. Kang kau lo mesti deh, hala. Ada jalur nenek tu le, balik sahong nenek tu le, sanjung belam ni babu, hala. Ada punya tu, ha siapa orang ni? Yang apa ni? Wajah sih besar dekat mana? Beri muka nak kongcang buat senyum ni? Di wajah kat tempat orang macam apa pun, oh, siapa siapa lah? Tempat orang macam apa? Tercakap jual lah, abdi jual lah. Eh, ada usaha ni, boleh wajah sih cendera macam sih cemula. Sih cendera tu punya dekat mana? Yang apa ni? Ame, bang apa le? Eh, yang apa punya punya tu tu dua muka, no? Kalau itu nampak dekat, kamera tengah tamat di sini. Nampak ni kan nama rumah perisirannya. Nampak tu kan pisya perikahannya. Nampak ni kan lekannya. Nampak ngaga menya. Nampak ngaga. Alangkulnya balinya le. Nanya no. Jangan cakap tanya bumi no. Kamu tak kerat sama dirinya. Nama rumah perisirannya. Pisya perikahannya. Lekhananya, menya, ke alung jinunya tujo. Kama takda nama dedinya, nama rupa presidanya, pesia perikahannya, lekhananya, menya, ke alung jori sama. Kama takda nama rupa pesia perikahannya, lekhananya, menya. Eri ni yang awak alur cipta, no alur cipta mana? Alur cipta biro dekat apa dia nali orang jauh jauh ni, jauh sana tu mami orang cipta yang ni, no? Elo cipta ni kata bahasa ada na jual le, beri ada na cipta pun dah bukti nama, wanya yang atau yang, wanya atau tu bahasa ada na kira le, beri beri ada na, eh jom beri wira saya mabo, kerja lo kau ni beri kita ada na kira tu. Nampaknya banyak ya. Kamu tak kerja sama dirinya. Jaga pun jual satu alur je kan? Nampaknya? Nampak tu nggak? Pisya perikannya. Nampaknya? Lekannya. Nampak nggak? Menya. Eh, orang jadi bukan yang jual biasa. Di ni orang cemisi pun. Kamu tak kerja sama dirinya tu. Karena jual biasa yang jadi nyalu di kau ni malai ba. Karena jual biasa yang jadi nyam jual sama. Salu banyak jual le.
Kamma takata tamma dithi nyan. Pya pyo na ma? Nyama lu so lo kan ni a chu pe ko yong ji do nyan. Pyo ba? Sa lu pyo? Nyama lu pyo? Ta da so mat mi twa bi no. Number 1 ka nam rupa pariseda nyan.นันนิยุคปัญชาติโตญญ์นันนิยุคปัญชาติโตสาลูกะนามรูปปริเสระญญ์ญมาลูกะนันนิยุคปัญชาติโตญญ์เปียนပြောပါสาลูပြောပါญมาลูกะนันนิยุคปัญชาติโตอ๋อปิสยปริฆะญญ์เนี่ยบาบาลิเปียนပြောပါโอညီမလို့ဆိုအကြောင်းကိုသိသိသိတော့ညံအကျိုးကိုသိသိသိတော့ညံပြောသားမအကြောင်းကိုသိသိသိတော့ညံအကျိုးကိုသိသိသိတော့ညံဒါလို့ပြောတော့ပစ္စယပရိကဟညံညီမလို့ပြောတော့အကြောင်းကိုသိသိသိတော့ညံအကျိုးကိုသိသိသိတော့ညံတို့ပြီအကြောင်းဆိုတာဘာခေါ်လဲပဋိစ္စအကြောင်းကိုဘာခေါ်လဲအကျိုးကိုအကြောင်းနဲ့အကျိုးနှစ်ခုစမ်းဟုတ်ပြီပစ္စယပရိက္ခဉာဏ်ဆိုတာဘာနားလေရဟုတ်ပြီပစ္စယပရိက္ခဉာဏ်ဆိုဒီမှာဘာကိုနားလေရမယ်ဟုတ်ပြီခုရောက်ပြီတော့ပရိစ္ဆေသမုပ္ပတိနေတယ်နော်ကတိထုတာလက္ခဏာဉာဏ်တဲ့ဘာပါလိလက္ခဏာဉာဏ်ဆိုတော့အဲ့ဒီစာစကားကစာတိုင်းပြောရင်ပို့ပြီးတော့နားလေတယ်စာတိုင်းကိုပါဠိတော်စာတိုင်းကိုမြန်မာမှုနဲ့ပြုလိုက်ကိုရှုပ်သွားတယ်ပေါ့လက္ခဏာဆိုတာကိုဘုန်းကြီးမှတ်ကြောင်းလို့ပြန်တယ်ဘာသာပြန်တာဘာနဲ့ပြန်တယ်မကြောင်းဆိုတော့ဝေးသွားတာပေါ့နော်။ဘာမှကြောင်းလည်းဖြစ်သွားတာပေါ့နော်။ဒီတော့မှစာကိုစာနဲ့ပြန်သုံးတာပုံနည်းတတ်တာကိုလက္ခဏာဆိုဘာလက္ခဏာဆိုရုပ်နိုင်လက္ခဏာဆိုပုံနည်းတတ်သွားတာပေါ့နော်။လက္ခဏာဆိုတာဘာလက္ခဏာလဲ။ရုပ်နိုင်လက္ခဏာမှာဘာတွေရှိလဲဆိုအနေတာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာစာကစာလို့ပြန်ပြောတော့ဒါကြတော့တော်တော်နားလည်းအနိကသွားတာပေါ့နော်။ယုံနာမှာဘယ်လက္ခဏာရှိအနေစာလက္ခဏာဒုက္ခလက္ခဏာအနတ္တလက္ခဏာအဲ့ဒါကိုသိတာကဉာဏ်လက္ခဏာနဲ့ဉာဏ်နဲ့ပေါ့နော်လက္ခဏာဉာဏ်ဒါအနိစ္စဒုက္ခအနတ္တမြင်တဲ့ဉာဏ်ဝိပဿနာဉာဏ်လို့ခေါ်တယ်မိဉာဏ်ဆိုတာတော့ဝိပဿနာဉာဏ်ကနေတရားတော်တွေနောက်ဆုံးတော့ပြည့်သွားတဲ့အခါကျတော့မဲ့ကင်ကိုဆိုက်သွားတာပေါ့နော်အဲ့ဒီမဲ့ကင်ဆိုက်သွားတဲ့ဘာဉာဏ်ခေါ်လဲတို့ပြင်ဘုန်းတော်တရားတော်တွေဒီဉာဏ်၅ပါးရရင်လက်ခံမောက်ခတ်တော့ဝိဒါဖြစ်ပြီနော်ဘာဖြစ်ပလဲဟုတ်ပြီဝိဇ္ဇာဖြစ်ခြင်းဉာဏ်ပညာရရမယ်ကျောင်းသားကမ္မတက္ကရာသမာဓိဋ္ဌိဉာဏ်နာမရူပပစ္စယလက္ခဏာမဉ္ဇဉ်အဲ့ဒီဉာဏ်၅ပါးကိုနောက်နေ့ဆက်တင်မယ်ဒီနေ့တော့လောက်ပဲတော့ပြီနော်ကဲအားလုံးဆုတောင်းမြတ်တာပို့လိုက်ကြအောင်တတ္တလောကထလူနာပြမတွေမြတ်ဗျာဤတရားစစ်တွေโยเตเลสะจินอาหาปูเสโยเตเลสะจินอาหาปูเสนิพพานังสัญญะနိုင်มาเสโลภะโทสะโมหะถิ่นเวโลภะโทสะโมหะถิ่นเวอิมิ3บาจีมะบะเลอิมิ3บาจีมะบะเลนิพพานยอกจ้องตรอกองเตียฤသဘာတိသမ ्या ထွန်ပါနိုင်ပါစေ။အာလုံးရောဒီကဓမ္မပေါင်းသူတော်ကောင်းတော်ဤကဲ့သို့ဓမ္မဒေသနာရှင်အပြင်ဟောပေါ်ညွှန်ကြားရတဲ့ဓမ္မဒါနာကောင်းမှုကုသိုလ်ကံစေနာနဲ့တကောထိုတရားဒေသနာတော်များကိုယူသိသွားပြီးနာဂမသရတဲ့ကောင်းမှုပေါင်းစုတို့ကြောင့်တရားဟောတရားနာအာလုံးတော်သူတော်ကောင်းပေါင်းလုံးနဲ့တကောအလုံးစုံသောဘုရားတကားဘုရားမအွေအကြောင်းတကားအကြောင်းမယံတကားယံမဆွမ်းတကားဆွမ်းမရေတကားရေမမိတကားမိမဆေးတကားဆေးမယင်တကားယင်မဝေယဝိဇ္ဇာဆောင်ရတဲ့ပုဂ္ဂိုလ်မကြံဒီမှာယူသားခြင်းနဲ့ဆက်သက်တဲ့အားလုံးတော့ခொဉ္ဇသားမြို့တော်သူမြို့တော်သားတိုက်နေပြည်သားကဘာသူဘာသာပေါင်းလို့မှာဘေးဘယဝေးကွာ၍ကိုယ်စိတ်နဲ့ကြံမှာချမ်းသာစွာဖြင့်မိညာဘုညာနိဗ္ဗာန်ကိုလင်းရင်းမြန်စွာမျက်မှောက်ပြုနိုင်ကြပါစေဟုတော့ပထနာသုပြု၍ဝမ်းမြောက်လို့မသာတုတန်မြင်ခေါ်လိုက်ကြပြီတော့